တော့ရှေ့ရိုက်နေကြည့်အောင်အောင်ပါလေးကိုပြောကင်မရာ lens ဖုံးအောင်မချုပ်ရလေdrugs so that go away no focus level go high class level go no is